မြောက်ကိုရီးယားကနိုဝင်ဘာလ22ရက်ဗိုလ်ရုနေ့မှာဂျိုရုလွတ်တယ်မဲ့အကြောင်းတည်ဝင်သတိပေးချက်ထုတ်ပြန်ခဲ့ပြီးဒါဟာလက်နက်နဲ့လဲလှယ်ရယူခဲ့တဲ့ရုရှားစီကအကူအညီနဲ့ထောက်လှမ်းရေးဂျိုရုလွတ်တယ်မှုမြောက်ကိုရီးယားရဲ့တတိယအကြိမ်မြောက်ဂျိုးပန်းမှုဖြစ်လာပါတယ်။မေလနဲ့ဩဂတ်လတွေကဂျိုရုလွတ်တယ်မှုမြောက်ကိုရီးယားရဲ့ဂျိုးပန်းမှုတွေမအောင်မြင်ခဲ့ပဲဆိုးတိုဂျိုနဲ့ဝါရှင်တန်တို့ကကုလသမဂ္ဂရဲ့ဆုံးဖြတ်ချက်တွေကိုဆက်တိုက်ချိုးဖောက်နေတဲ့နောက်ထပ်ပြစ်လွတ်မှုတွေမပြုလုပ်ဖို့ပျုံယန်းကိုထပ်ခါတလဲလဲသတိပေးထားပါတယ်။ဒါပေမဲ့မြောက်ကိုရီးယားကဆက်လက်လှုပ်ဆောင်သွားဖို့တန်ဋိဌံချထားပြီးရုရှားကိုယူကရိန်းစစ်ပွဲအတွက်လက်နက်တင်ပို့မှု၁၀ကြိမ်ထက်မနည်းပြုလုပ်ထားခြင်းကနေနည်းပညာဆိုင်ရာအကူအညီများရရှိထားပုံရတဲ့အတွက်အခုဂျိုးပန်မှုကအောင်မြင်ဖို့အလားအလာရှိကြောင်းဆိုးထောက်လှမ်းရေးကသတိပေးထားပါတယ်။နိုဝင်ဘာလ22ရက်မှဒီဇင်ဘာ1ရက်ကြားမှာမြောက်ကိုရီးယားကဒုံးပျံလွတ်တင်ဖို့ရှိကြောင်းဂျပန်ကမ်းခြေဆောင်တပ်ဖွဲ့က၎င်းရဲ့ website မှာလွှင့်တင်ခဲ့ပြီးဆိုးရဲ့အန်နဝါရေးရာနဲ့ငါးလုံငန်းဝန်ကြီးဌာနကတင်းမောတွေအတွက်လမ်းကြောင်းသတိပေးချက်တွေအစောတလျင်ထုတ်ပြန်ထားပါတယ်။